ကိုတိုင်းနတလင်းမြို့နယ်အတွင်းကသိမ်းဆီးထားတဲ့လယ်မြေတွေပြန်ရရေးအတွက်လယ်သမားတွေစုပေါင်းပြီးနတလင်းမြို့မှာ၄ချိန်မြောက်ဆန္ဒထုတ်ဖော်မှုလုပ်ခဲ့ပါတယ်။ခွန်မသာတင်ဆက်ထားပါတယ်ရှင်။သိမ်းဆီးခံရရသောလူလားလယ်သမားများ၏နေရာကိုပြည်စည်စစ်ဆေးပေးရေးတို့ရေးတို့ရေးအမေငယ်ချေးပါအောင်သူလယ်ယာမြေစီမံကတ်ကွက်မှုအဖွဲ့ပြန်လည်ပြည်စည်ဖွဲ့စည်းပေးရေးတို့ရေးတို့ရေးပဲခူးတိုင်းနှစ်တလင်းမြို့နယ်အတွင်းမှာတက်ဆိုင်ရာအာဏာပိုင်ဌာနတွေကတင်စီထားတဲ့လယ်မြေဧကတွေပြန်လည်ရရှိဖို့မတ်လ၈ရက်နေ့ကလယ်သမားတွေစုပေါင်းပြီးဓမ္မငယ်ကျေးရွာမှာလမ်းလျှောက်ဆန္ဒပြခဲ့ကြတာပါလယ်သမားတွေဟာပြီးခဲ့တဲ့နှစ်နိုဝင်ဘာလကတည်းကဒီဇင်ဘာလမှာတကြိမ်နဲ့အခုနှစ်ဇန်နဝါရီလတုန်းကတကြိမ်သုံးကြိမ်တိုင်အောင်နှစ်တလင်းမြို့အထိတက်ရောက်ဆန္ဒပြခဲ့ကြတယ်လို့တတင်းစာရှင်းလင်းပွဲကိုလည်းနှစ်ကြိမ်ပြုလုပ်ခဲ့ပြီးမဲ့တက်ဆိုင်ရာကပြည်လည်အောင်ဖြည့်ရှင်းပေးတဲ့တည်းမရှိသေးတာကြောင့်အခုလိုထမှန်ဆန္ဒပြတာဖြစ်ပါတယ်တိတ်ကြီးကလည်းမြေတွေကိုကိုင်းနေစစ်သေးဖို့နေလို့ဝီးတွေကိုစစ်နေတင်ခဲ့တယ်ဗောနာနော်အဲတင်ခဲ့တဲ့ဟာကိုတို့ရစစ်စစ်မပေးပဲနဲ့ဟိုအရင်တော့ပုံသားတိုင်းပဲခုလယ်သမားရင်ထိတဲ့တို့ရအောင်ဗောအပြန်လျှောက်ပြီးတော့လယ်သမားရင်ပြန်နာဖြစ်မယ်တက်နေဖြစ်လို့ချင်းဒေသတင်ရင်အေဂျင့်မှမရှိပါဘူးလို့ကျွန်တော်တင်ခဲ့တယ်အဲတင်ခဲ့တာကိုခုစစ်စစ်ပေးဖို့အချိန်ချင်းတောင်းဆိုတဲ့ဟာကိုကိုင်းစစ်မီမစစ်စစ်ဘူးဒါပေမဲ့အပြန်လျှောက်နေနဲ့လို့ရမယ်ဖော်ပြတယ်လို့မရဘူးဗောကျွန်တော်တို့6လ6တော့လည်းဒီလိုပဲဟာသူကမြေသိန်းနဲ့မြေပုံချပြီးတော့ဟာလာမင်းလည်းလေးကတော့ဒါကို6လိုက်ရောင်းစားလဲလေးကိုမင်းတို့ဒီကလေးလျှောက်လိုက်ကျွန်တော်လယ်သမားကြမကူညီဘူးတို့ရောင်းစားတဲ့လယ်သမားတွေကျန်တဲ့လူကြတော့ဆိုကူညီတယ်နဲ့နော်မင်းတို့ဒီလေးကိုလျှောက်ပါဆိုတော့ဥပမာနံပါတ်တွေပေးတယ်ကိုယ်မှတ်တွေပေးတယ်ဘလို့ဖြစ်ရမယ်ပြောတယ်ကျွန်တော်လယ်ကြတော့6လွာတောင်ကျွန်တော်မနေတောင်းရတယ်မနေတောင်းပြီးတော့ရောမင်းတို့6ချင်တော့6နဲ့သူကအဲအဲ့လိုကျွန်တော်6လွာတွေပေးလိုက်တာအဲ့တော့တောင်းယူတောင်းခေါင်းမရှိခါကျကျွန်တော်တွေကဘူးရည်ကွင်းစင်မစစ်သေးတဲ့အတွက်ကုလူစောက်ရချင်းဆန္ဒဖော်တော်တော့ဖြစ်ပါတယ်ဆန္ဒပြလယ်သမားတွေဟာနှစ်တလင်းမြို့နယ်ဓမ္မငယ်ကျေးရွာအုံနဲ့ကန်လန်းဇေဒန်လန်းဖယားလန်းနဲ့ကျေးရွာအုပ်ချုပ်ရေးမှုရုံးတဲ့အထိလာလျှောက်ချီတက်ခဲ့ကြပါတယ်။အုပ်ချုပ်ရေးမှုရုံးရှေ့မှာနိုင်ရွယ်လောက်ကြအောင်ဟောပြောခဲ့ကြပါတယ်။စစ်တပ်အပါအဝင်ခရိုင်အုပ်ချုပ်ရေးအစင်းနဲ့ဌာနဆိုင်ရာအချုပ်ကတင်စီထားတဲ့လယ်မြေဧက450လောက်ရှိပြီး1949လောက်ကတင်စီခံထားရတာဖြစ်ပါတယ်။ကျွန်တော်ခွန်ပါတာပါ။